Mingla menakemashe. Nebido moli watane salabira nyo jamu uzitanama. Natana saligune autovala nesashiani. Mene kunanai etetopiane moli watata de miago de miaba meshe. Digini mene shanai quete. Daitoyashi kere nizobuja miama. Nebidoma nesale degree Celsius. Kunasanga degree Fahrenheit. Shangomuma nesanga degree Celsius. Kunasakuni degree Fahrenheit. Mandalay muma. နက်ဆက်လေးဒီဂရီဆယ်စီယပ်ခုနှစ်ဆက်ငါးဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်ဒီကနေ့မနေ့ရှောင်းနိုင်ခွဲချိန်မိုးလေဝသကြိုးမှာဖဲ့ဝင်ရရှိတဲ့ပုံရကပ်ပလီပင်လယ်ပြင်နဲ့ပင်ကလားပင်လယ်အော်တောင်ပိုင်းတို့မှာတင်းတင်းတင်းဖြစ်ထွန်းနေပြီးကြံပင်ကလားပင်လယ်အော်မှာတင်းအင်းငယ်ဖြစ်ထွန်းနေပါတယ်မြန်မာနိုင်ငံပေါ်မှာကတော့ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရိုင်းတာကြ
ဒီကနေ့မြန်မာစံတော်ချိန်9:00ခွဲချိန်တိုင်းထွားခြင်းများအရာပြည်နယ်နိုင်ငံကုန်တမတီတာများတို့ရရှိခဲ့တဲ့အပူပိုင်းမုံနိုင်ထရမီယာအရှိတောင်ဘက်သို့ရွေလျားခဲ့ပြီး တောင်တရုတ်ပင်လယ်ပြင်တို့ရရှိခဲ့ပါတယ်အဆိုပါအပူပိုင်းမုန်တိုင်းထရမီယာအရှိဘက်သို့ဖြင်းညင်းစွာရွေ့လျားနိုင်တယ်လို့ခန့်မှတ်ရပါတယ်ဘင်္ဂလားပင်လယ်အော်ခြေနေကတော့ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာတိမ်အသင့်အတင့်ဖြစ်ထွန်းနေပြီးကျန်ဘင်္ဂလားပင်လယ်အော်မှာတိမ်နှဲငယ်ဖြစ်ထွန်းနေပါတယ်မြမပင်လယ်ပြင်မှာလှိုင်းနှဲငယ်မှာလှိုင်းအသင့်အတင့်ရှိပါ
ကျေးဇူးတင်ပါတယ်ရှင်။နေပြည်တော်မိုးလေဝသနဲ့ဇလားဗေဒညွှန်ကြားမှုအစည်းအဝေးထဏာမှာနေရာကျဲကျဲကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းနယ်ကယားပြည်နယ်တို့မှာနေရာကွက်ကြားမိုးတိချုံရွာပြီးရခိုင်ပြည်နယ်ချင်းပြည်နယ်မကွေးတိုင်းဒေသကြီးစကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းနေပြည်တော်အေရဝတီတိုင်
Jama, Day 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 Peter Mame, Amizon Pujama, those that don't degree says yes, goes that did degree fire hashinai mare, Shango Mune, and Hitoa Edre, Tiganinia Nati, Muli Wata Atene, Kame Jamale, Day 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 Peter Mame, Amizon Pujama, those that are degree says yes, goes that are degree fire hashinai mare, Mandalay Mune, and Hitoa Edre, Tiganinia Nati, Muli Wata Atene, Kame Jama, Day Nang Peter Mame, Amizon Pujama, those that lady Gary says yes, goes that don't degree fire hashinai mare. Now near a duet, come and jamia and in a garro, Kayen bine, mumbine, tenen da da di roma, near say say ma, near a nebia, mutich on yabi, near a query mujina mare. A cootim yang a garro, ticket him in a conanai a chain to piane, muli without the dim yabe pipare, go say nepia, jamma, chanaja wasishi.